ဖျာသခင် နာမ ဘုန်းကြီး ရေ မင်္ဂလာ ရှိ ပါစေ အာမင် Okay ခြေတော်ညီ ကောင်မ တို့ ကျွန်တော် ဒီ အခု ဒီ နေ့ မှာ လဲ အမတ်တာ မှာ အရေးကြီး တဲ့ အချက် လေး ကို ကျွန်တော် အားပေး ခြင်း တယ် ဘာ ကြောင့် လဲ ဆိုတော့ တော်တော် လူ တော်တော် မြင့် မြတ် ဘလို့ ခံ ယူ လဲ ဆိုတော့ ကို လွတ် မြောက် သွား တချိန် တော့ ကို လွတ် မြောက် သွား တယ် ဒါပေမဲ့ တချိန် နေ မှာ ပဲ ပြန် ပြီးတော့ အဲ့ ဒီ မ လွတ် မြောက် ခြင်း တွေ ပြန် ခံစား ရ တယ် နော် အနံ့ငင်း သွား တယ် ပြန်ပြီးတော့အဲ့တိုင်းကပြန်ပြီးတော့ခံစားရတဲ့အခါမှာဒီလူဆူတောင်းပေးတာအတုဖြစ်တယ်เนาะအတုရောင်တွေဖြစ်တယ်ဆိုတာကိုเนาะကဲရဲတာတွေပြစ်တင်တာတွေရှုတ်ချတာတွေကိုအလင်းတစုံကျွန်တော်မလုပ်မြင်ဘူးရတော့ကျွန်တော်အထူးအားပေးခြင်းလဲအာမင်ဟာလေလုယာဒီနေ့ခြေတော်ညကိုမှာတို့ကျွန်တော်တို့ရဲ့ယုံကြည်သူရဲ့အတ္တတာမှာအမတ္တာမှာကျွန်တော်เนาะ ဘေးအရာကိုမှအွန်လိုင်းမှာပဲဖြစ်ဖြစ်เนาะပုတ်တရားနဲ့တရားတွေ့ဆုံတဲ့အချိန်မှာပဲဖြစ်ဖြစ်ဒီလိုမျိုးတန့်ရှင်းတော်ဝိညာဉ်တော်ရဲ့လူဆောင်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တကယ်တတိထားပြောဖို့လိုတယ်တတိထားဆင်ခြင်ပြီးတော့ကျွန်တော်တို့တကယ်ဆုတောင်းပြီးတော့ပြောတည်တဲ့စကားကိုပြောရမယ်မပြောတည်တဲ့စကားကိုကျွန်တော်ဖေရမယ်เนาะမပြောရမပြောဖို့ရထိန်းချုပ်ထားရမယ်ထိန်းသိမ်းရမယ
ကျွန်တော်တို့ဘာဖြစ်လဲဆိုတော့အခုနောက်ဆုံးတော့ကာလမှာယုံကြည်သူတွေရဲ့အတ္တတာထင်းမှာတော်တော်ခံယူချက်တွေများမားအမားဖြစ်လာတဲ့အရာကဘာလဲဆိုတော့နော်နောက်ဆုံးတော့ကာလမှာနော်ဒီနေ့မစ္စာပရိုဖက်တလေဘာလဲကြီးတော်နမိတ်လက္ခဏာနဲ့လှုပ်ပြီးတော့ယုံကြည်သူတကယ်ဘုန်းတကယ်ခရိယန်တွေကိုလက်ဖြန့်နိုင်အိမ်လက်ဖြန့်နိုင်တော့ကြီးတော်နမိတ်လက္ခဏာနဲ့လှုပ်မယ်ဆိုတဲ့နော်ဒီအချက်လေးကိုကန်ပြီးတော့ဘာဖြစ်လဲဆိုယုံကြည်သူတွေကိုယုံကြည်ခြင်းအာချစင်းတော့အောင်စာရာတိုက်ခတ်နေတာဖြစ်တယ်ဒါကိုတတိထားစေခြင်း ਨੇ နောက်ပြီးတော့တပြန်ထဲမှာပဲเนาะအာမတ်တင်းမှာရှိတဲ့အရာပေါ့နော်တခင်ဒီကေဟောက်လျှောက်တော့သူတိုင်းကောင်းကင်တိုင်းကိုမရောက်ဘူးနိုင်ဘူးဆိုတယ်เนาะအဲ့ဒီမှာပြောတဲ့လူတွေကနမိတ်လက္ခဏာလုပ်တဲ့လူတွေအများကြီးရှိမယ်နော်တကူနမိတ်လက္ခဏာပြတဲ့လူတွေအများကြီးရှိမယ်ယေရှုနာမအဖျားနိုင်ငင်းတဲ့လူတွေအများကြီးရှိမယ်ဆိုတဲ့ကျမ်းပတ်လေးကိုယူပြီးတော့ဒီနေ့ကျွန်တော်တို့နော်ပြောတဲ့အခါမှာယုံကြည်သူများအတွက်တိဆောက်စရာဖြစ်လာလို့ကျွန်တော်ကောင်းကောင်းစဉ်းစားတဲ့အခါမှာတိဆောက်စရာမဖြစ်တာထက်ယုံကြည်သူတွေကိုဘာဖြစ်စေလဲဆိုတော့အာဘာလို့ဘာဖြစ်စေလဲဆိုတော့ဒီနေ့ယုံကြည်သူတွေမှာတန်တရားတွေဖြစ်စေတယ်ယုံကြည်သူတွေမှာမယုံကြည်နိုင်တော့ဘူးနမိတ်လက္ခဏာတွေဘလောက်ထိလွတ်လွတ်ဒီအရာကိုမယုံကြည်နိုင်တော့ဘူးဘာကြောင့်လဲဒီအလိုမျိုးပြောတဲ့အခါမှာလူတွေယုံကြည်သူတွေထဲမှာနော်ယုံကြည်ခြင်းအားနည်းနေတဲ့အခုမှယုံကြည်ခြင်းကြီးထွားလာတဲ့အခုမှဝိညာဉ်ရန်ကြီးထွားလာတဲ့နော်လူတွေအတွက်တန်တရားကြီးမားစွာဖြစ်ပြီးတော့သူတို့ရဲ့အတ္တတာထဲမှာမဖြစ်လို့ဆိုဒီနမိတ်လက္ခဏာတကအဖွဲ့တော့နမိတ်လက္ခဏာတွေကိုယုံကြည်သူတော်တော်များများကတန်တရားတွေဖြစ်ပြီးတော့မယုံကြည်နိုင်တော့ဒီလူဘသူကလှုပ်လေဆိုတော့စာရမဏပါလှုပ်လှုပ်တာဖြစ်တယ်စာရမဏအလုပ်လှုပ်တာဖြစ်တယ်ညီကိုမတို့ကျွန်တော်ပြောပြချင်တယ်တကယ်စစ်မှန်တော့နမိတ်လက္ခဏာကစာရလုံးနိုင်တာမဟုတ်ဘူးအမေတကယ်စိတ်မှန်တော့နမိတ်လက္ခဏာကိုလုံနိုင်တဲ့လူတွေကဒီနေ့ကျွန်တော်ပြောချင်တယ်ဖျားပဲတရုတ်စာနာကလည်းအတုရောင်တွေယူပြီးတော့တကယ်အလွတ်လွတ်တဲ့အရာကိုတွေ့ရတယ်ဟုတ်ကဲ့နော်မိုးရှေရဲ့လန်ဒါကအယုံရဲ့လန်ဒါကမွေဖြစ်လာအေဂျစ်ပြည်မှာရှိတဲ့မြူးအန်နော်ဒီမက်ဂျစ်ရှယ်တွေရဲ့လန်ဒါလည်းမွေဖြစ်လာတယ်။ကျွန်မွေဖြစ်လာနိုင်အောင်တို့လုပ်နိုင်တယ်နော်။တို့လည်းတကိုးတွေပြနိုင်တယ်နော်။ဒါပဲကျွန်တော်ညကိုပြောပြမယ်။ကျန်းစာမှာရှိတယ်။တမန်တော်အခန်းကြီးရှိမှကျန်လဲနော်။ရှင်မူဆိုတဲ့လူတယောက်ကလည်းနော်မစ်အဒီတို့လည်းဒီဝိဇာတပညာအဖြစ်အမျိုးမျိုးတို့တွေကိုလက်စားနေတာဖြစ်တယ်။ဒါပဲကျွန်တော်ချက်တော့ကြီးကပြောပြမယ်။အ
အေဝဂလိတရန်ရောက်တော့အခါတည်းခါမှာဖိလိပ္ပိုးတို့ပြုတဲ့နမိတ်လက္ခဏာတွေ့သွားတဲ့အခါသူရဲ့နမိတ်လက္ခဏာဘာမှမဟုတ်တော့ဒါတော့ရှင်မောကဒီနမိတ်လက္ခဏာကိုသူကဘာမှလုံးလို့မရတော့ပြောချင်တာကအစစ်လာရင်အတုကဘာမှလုံးလို့မရတော့ပြောချင်တာကလူတယောက်ကဥပမာနတ်ကိုအမြင့်ပြုပြီးတော့တကယ်နမိတ်လက္ခဏာပြုနေတယ်ဆိုရင် ယုံကြည်သူတွေတွားပြီးတော့ယေရှုခရစ်တော်ရဲ့နာမတော်၌ကျွန်တော်တို့တကယ်အဲ့တော့ကြောင့်တချို့တွေကနော်ယုံကြည်သူတွေဘုရားသုံးတဲ့လူတွေရောက်တွားတဲ့အခါမှာသူ့ရဲ့နမိတ်လက္ခဏာလုံးလို့မရဘူးဆိုတဲ့တက်တဲ့ခံချက်လည်းအများကြီးရှိတာဖြစ်တယ်။မန္တန်ကြီးကအမြမဟုတ်ရင်မက်လက်လုတ်တဲ့လူပဲမက်ဂျီရှန်လုတ်တဲ့လူဖြစ်ဖြစ်နတ်ကိုအမြင့်ပြုတဲ့လုတ်တဲ့လူတွေပဲဖြစ်ဖြစ်ယေကောအမြအဲ့ဒ
ဘာမှလုပ်လို့မရဒါမျိုးတွေအများကြီးကြားဘူးတဲ့เนาะကျွန်တော်ချက်တော်ညကိုမှမလုပ်ခြင်းလေကျွန်တော်အားပေးခြင်းလေယုံကြည်သူတွေကိုယုံမအောင်ယုံကြည်ချက်ကျစင်းတော့အောင်စာရတီတဟုတ်ထူးတိုက်ခိုက်နေတဲ့အချိန်ကာလဖြစ်တယ်ဒါတို့ကျွန်တော်တို့တီးရမှာကပါလေတင်ဘသူယုံကြည်နေရလဲတင်နှစ်ဆိုးဝင်းစိုးကိုယုံကြည်နေတာတို့တော့မဟုတ်နိုင်ဘူးတင်ရယေရှုခရစ်တော်ကိုတကယ်မမိကေတင်ရှင်အဖြစ်နဲ့ယုံကြည်ပြီးတော့တကယ်ဒုတိယမွေးဖွားခြင်းခံရရလားတန်ရှင်တော်ဝင်းတော်ကိုရဲ့တစိတ်ကိုခက်ခြင်းကိုခံရတယ်ဆိုတာကိုတင်ရကိုယ်တိုင်တီးဘူးလို့တင်ကိုယ်တိုင်တင်းနေတယ်ဆိုရင်တင်ကိုယ်တိုင်အပြစ်နေတယ်ဆိုရင်တော့တင်ကိုယ်တိုင်လုတ်တဲ့နမိတ်လက္ခဏာကိုယ်တိုင်အတက်တာတဲ့မှာဖြစ်လာတဲ့နမိတ်လက္ခဏာကဘာကြောင့်အိုးဝိညာဉ်တော်အပြစ်လားစန္ဒအပြစ်လားဘာတန်တရားရှိစရာလိုလဲဘာကြောင့်လဲဆိုကျွန်တော်တို့တကယ်ဒုရီယံမွေးခြင်းခံရတယ်ဆိုတဲ့လူကဖျားနဲ့ကိုရတာတော့ကျွန်တော်တို့ရဲ့တတ်တာမှာဘယ်သူလှုပ်လှုပ်တယ်ဆိုတာကရှင်းလင်းစွာကိုတည်ရတာဖြစ်တယ်ဟုတ်တယ်မလားဒါကြောင့်ညီကောင်မများဒီအရာအပြည့်ယုံကြည်သူတွေအတွက်တိဆောက်စရာမဖြစ်တာမကပဲဘာဖြစ်အမှုတော်ဆောင်ဒီကိုယ်တိုင်ပြမဒီလိုပြောတဲ့အခါမှာဘာဖြစ်လဲယုံကြည်သူတွေတန်တဲ့ရဖြစ်ပေါ်တယ်ဒါကြောင့်နှမိတ်လက္ခဏာဘယ်လောက်လုပ်လဲဒါနတ်ဆိုးပဲလို့အမိတွေမာတော့ကြတယ်အဲ့ဒါစာရမဏရဲ့လက်ကွက်ဖြစ်တယ်ညီကောင်ကဒီနေ့မှဆောက်တင်းကိုမယုံစေခြင်းဘူးငါဖယားကဒီလောက်ထိစာရမဏကလုံလိုက်တယ်ဆိုတော့ဟိုးငါဖယားဒီတဲ့လာလုံနိုင်တယ်ဒါမျိုးယုံစေခြင်းတယ်ဟာလေလုယာဒီကမ္မလာဒီနေ့ဥပမာပြောပြတဲ့ယေရှုခရစ်တော်ဘာပြောလဲငါပြုတော်အမှုထက်တာ၍ကြီးတော်အမှုကိုတင်လို့ပြုမယ်လို့ပြောတယ်ဒါဆိုရင်ယေရှုခရစ်တော်ပြရေပေါ်မှာလမ်းလျှောက်ခဲ့တယ်ဒီနေ့ယုံကြည်သူတွေတကယ်ဖယားဝိညာဉ်တော်ပြုတ်သွားပြီးတော့တကယ်နော်အသက်ရှင်တဲ့လူတွေရေပေါ်မှာလမ်းလျှောက်တယ်ဘုလို့ဘယ်သူပြောနိုင်မလဲနော်တရုတ်ချက်တော်ညကမြကျွန်တော်တို့ကယုံရမယ်။အော်ငါဒီထက်မှာယေရှုတော်မှာရေပွန်လမ်းလျှောက်နေငါလည်းရေပွန်လမ်းလျှောက်နေတဲ့အခွဲ့ဖယားတခင်အလူရှိဖြစ်လာမယ်။ဒါပဲ။ဖယားလျှောက်စေခြင်းနဲ့ဆိုဖြစ်ကောဖြစ်လာမယ်။ဒါပေမဲ့ယုံကြည်သူကအဲ့လောက်ထိဖြစ်လာပြီဆိုပါပြောမလဲ။မက်ဆိုးပဲဖြစ်မယ်။ဝိညာဉ်ဆိုးလောက်တာဖြစ်မယ်။ဒီလူပဲပြောကြမှာညီကိုပါများ။ဒါကြောင့်တည့်ရအတွေးခုံကဒီလိုမျိုးခံယူချက်တကအကုန်ထုတ်ပါညီကိုပါများ။သင်ဘသူ့ကိုကိုယ်ကလည်းသင်မသိဘူးလား။ဒါကြောင့်ချက်တော်ညကောင်ပါလို့ဒီနေ့ကျွန်တော်အားပေးခြင်းလေယုံကြည်သူတွေကိုယုံကြည်ကြီးကြစင်းစေတဲ့စကားတွေမပြောကြပါနဲ့ကျွန်တော်ကတော့အဲ့လိုအားမပေးစေခြင်းငါပိုင်ငါတို့ဖယားဒီတက်တာရွေးလုံနိုင်တယ်ဆိုတော့ကိုပဲယုံကြည်စေခြင်းလေဟာလေလုယာချက်တော်ညကောင်များဒါပါကြောင့်လေဆိုယေရှုခရစ်တော်နမိတ်လက္ခဏာလုံလာယေရှုခရစ်တော်ဘယ်အချိန်ကနမိတ်လက္ခဏာလေးလုံလာလဲတန်ရှင်တော်ဝင်တော်ခံရတဲ့နောက်ပိုင်းမှာတန်ရှင်တော်ဝင်တော်ခံရပြီးနောက်ပိုင်းမှာပဲသူကနမိတ်လက္ခဏာကိုစတဲ့လုပ်တယ်မို့လားအနာယောဂကိုမြင်တယ်မို့လားတန်ရှင်တော်ဝိညာဉ်တော်ယေရှုခရစ်တော်ကိုအသုံးပြုနေတဲ့တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ဟုတ်ကဲ့နော်တန်ရှင်တော်ကဒါကြောင့်တန်ရှင်တော်ခံရတဲ့နောက်ပိုင်းမှာပဲနမိတ်လက္ခဏာတွေဧဝဂလိတရားတွေခေါ်လာတယ်နော်ဒါတို့ဒီအရာကိုကျွန်တော်နားလည်လို့ရတယ်နော်ကောင်းဝင်နိုင်ငံတော်အကြောင်းကိုဒါမှစဟောတာတန်ရှင်တော်ဝင်တော်ရပြီနော်ဝင်မှာတော့ယေရှုခရစ်တော်ဖျားအဲ့ဒါကနဲ့စပြီးတော့ပါလို့လေဒီမှာပါပြောလို့ဆိုမတ်သင်္ခါချက်9အငယ်35မှာယေရှုတဲ့တရားစီရင်တဲ့ဆုံးမအောင်တော့ပြည့်ရဲ့နိုင်ငံတော်နဲ့ရှင်တော်အယုဒိတိုင်းကို Holland
六面都看一下多那要个苗苗过年在了苗苗都苗苗十的面都能得着声音累累多么一六说唯独过没多么哩但那件事是多么一就马上看见空马面就对了也许我把你漏了安那要个阿苗苗啥水要个十的面为了没有要个被被要个十的面阿拉过也许个安那年岁的哈利路亚他说耶稣感难念谁的那比如巴比来说阿多那苏记得吗那有个名字阿的那苏路亚斯卡阿的亚的记得吗巴的阿娇的那路或阿娇的七路路的巴比比你说阿多阿西的那苏西的说对呀路的阿的所谓阿的那苏阿都亲了阿的亚的他说：“哎，你那时候就那个毛头路了，懂啥？就耶稣讲，哎，你那时候毛头白的，面是干那个，面是没色的。一个面，对东那水，对东那药个过来泥色的，我讲喏，来切地罗都过来那泥色的。就耶稣基督边的个药个阿罗阿苗苗的药个阿罗个。”耶稣你自己的妈的感觉是什么呢把表单约的那时候睡到肚面阿罗过来那时候我没头背的大家有这东西过来吗耶稣的照片那有个没有你的那时候的那头的你听我告诉你你听我告诉耶稣的那没来看那个路的 Miracle地罗都先别张庙子的啊，但那没来看那位。耶稣也不嘛难受那的呀，但没搞吧？阿妹，喏，阿阿婆都那没来看那位。龙牙堂个追的，俺那个那梦俺那阿皮，俺堂都没搞，当亲个追不来的。阿啥的剥啥的，喏，俺的剥啦的，毛的剥啦的。做八千阿母股，人家没来看他，不都漏的？耶稣漏的，大股子弄哪来都不保不漏的，大股子保保不漏的，你看没有？就耶稣啊，第一样漏的，那不要耶稣啊 ，money， American money 给漏的，那没来看他，我眼睛呢，把这个那没来看他漏了。这要么耶稣啊，都啊，都也得被堵呢，喏，被堵被边喏，都堵了干嘛呢？堵了哇！不是贴布，弄个贴布没事。他八楼嘞，耶稣啊，俺多面来，怕我欧叔压的，俺也不是他妈急，俺妈死的我有拉开，喏，俺的妈都不是他妈死的，俺的我看看一个有拉比罗出来，阿门，哈利路亚，就耶稣基督呀，耶稣基督啊嘞 ，miracle， 满那个楼道起来，阿门。这我不知道不多哎我不知道我也不要要了。就不要了给那么勒克那路不路的那么勒克那耶稣啊在这土里也对了。阿们然后就能记住就能不要不老的啊哦不要不要。不老的不要个得算来的那么勒克那就得不要说定性记不起来。然后这东西我们就能调用这些就能不要个地瓜定盘身边来的。第六位用啊嘛，就那用基督的，就那标准那个。第二就那培养的老蛋奶的培养哥哥呢，俺都培养蛋奶结果，俺都阿疙瘩来的。俺都培养蛋奶结果，俺都培养标准，没来看那个咯。那所标准都标了，但跟文言那个谁拿谁来不晓得？文言那个偏麻了不晓得，你古王八咯。第四看老王没标完嘞，等不到我哥哥来打送嘛，就那标准些。等耶稣看到哥哥嘞，耶稣阿爸都这样摸摸片去看的 ，OK， 等标准也不都标你啊。他说：“耶稣基督票八十多，那没来看那漏的路 ，many miracle 过来票个漏到不晓得，好怎么啦？我也不识得呀，我多久嘞？真的没来看耶稣漏嘞。第二么讲，耶稣基督票八漏嘞，他背到的股都啊白得背嘞，安奈得背嘞。就我罗得住嘞，今天看一遍，我罗把叫那没，我罗白得背下路啦，白得背的路啊，但是票呗，好歹票呗嘞。”拍下呗嘞，拍下呗。
当兵兵接到你过哪里在家等单身的温度等一下也得他妈培养些。这不也许可老表了个表彰嘛好不等到我来等一下苏张北的看嘛等到我朋友都让单身的温度一样没了表彰。单身的温度苏接受一样没了表彰。把叫来单身的温度过来嘛看下来都得来多等一下把嘛好路嘛的把嘛看上好嘛好不爸妈批了嘛，没好不？但要单身到温度一都多大嘞？单身到温度阿批嘛，容易的被变白露牙的，是吧？就侬哪来这钱嘞？阿妹哈利路亚，但侬能够把暖气的也会用吧？阿妹哈利路亚，但我就侬哪来这钱嘞？大家新白露新暴露的话嘞，都露雷霆白比罗变雷霆白来看嘛。他们都看见。西路他们都看见石鼓路，他进来，他到小进来。你真的看单身路压下来，我跟你说不得上看下来，叫我跟你说压到多啊，偏比如我跟你说也不得上过，比如压的出来，哎呀，我就弄对面压的偏，对呀，我就弄哪里差不多嘞？给他们弄的哦，那没来跟他们录了，嗯，就这，你看没？那没来跟他录的，新暴露就来，就弄面前我表了我弄，新暴露他们弄个是十来年新嘛表了。阿咪玩的个位，千万等耍来路，先暴露吧嘞，难消死嘞，加码死嘞，好没咯？阿咪玩的个，比如千万等耍来路啊，难消也好过，那没来看那个，不都漏嘞，先暴露漏嘞。就他妈漏的还漏的喏，他妈都看见那是些你什么吧嘞？没劲。最终难睡的，比如东龙那的都。暴露啊！我娘为苏丹背的，都要帮雷霆背的，干哪个人事的？喏，偏比罗哩，我家比罗对东南水内的东龙内的那个暴露啊，强大背的也不就罗，那有啊，你背的也不对啊。今天我个都不就到家的，都将来，啊那有个水多啊，强度水的面度的，那越强大结果越强。你的丁家来看，路苗苗说：“那有个苗苗的过来讲嘛特别爱的阿老个新包路苏塘北来看嘛，阿老阿那尼罗讲，就侬阿老那尼啊喏。到这段就讲，就侬表表进来，拍牙讲阿老个阿那尼不偏的看路西的。哦，我古讲嘛不偏看路西，他们西啦没讲路偏向路西为啥？阿路西龙了都要古看那金砖呢，但样但讲苗苗说看别个阿拉的讲嘛不嘞。”那个皮鞋款漏的啦，被阿皮漏的白啦，没身上嘞，多多都干啦，第二皮漏不嘞。到底呀的呀，你讲呗，从身上是样漏，皮鞋漏白起来呀，皮鞋漏了洗嘞呀，皮嘞。但是我地方就洗的面阿老个腊月，那个年纪家嘞，那个强大经过压家嘞嘞。喏，起码他妈到他妈到被猪干嘞不嘞，他妈到看起都嘛进入激烈个，起码能耍嘞路。那是我的天书那么来他咯苏丹贝的跟我切切他来。喏喏的地天嘛搞那没来看那个也被抓住了。喏都来嘛小抓的看嘛去来定那么厚道被抓。来定那么厚道哭啊。都来嘛都来来来嘛地带路那里他不要都来嘛都来的。苏丹贝那么好那么多年都年也一年提的路也阿龙个这么多家的但那没来看那么路了但是对面被捉了那没来看那路的暴露的那没来看都是不怕的都是有抓开比如南方啊定来看这么多家的你给我们打的戏的阿们哈利路亚都是陪伴的给我的嘛他们到底来耶稣你都都是来那没来看那里，俺那年纪的那手内头钱那个，都是老的说，就那对面也不吃饭的，喏。他妈他妈，我看见那谁，俺家困难嘛的地单位，新保路个路呢，哎，我给你点红的，点一点一嘛，都说冬天干的，加多的路的呀，低多的，变新子的。到这到这个方面，把耶稣基督你都他妈到了嘞，就回家了。你跟我们的人家就能安排进来，等来比我们还独起来，
တော့တင်အဲ့ဒီနမိလက္ခဏာကိုတင်လို့ဘူးတင်ကြောက်နေတယ်ဆိုဝိညာဉ်တော်ဘယ်လိုလုပ်ပါလဲတင်အဲ့ဒီနမိလက္ခဏာကိုကြောက်နေတယ်ဆိုရင်တော့ဘယ်လုံနဲ့ဝိညာဉ်တော်ကလှုပ်ရှားပါလဲဒီနေ့ကျွန်တော်တို့ကဝိညာဉ်တော်ကိုလှုပ်ရှားခြင်းကိုကြောက်နေတယ်ဝိညာဉ်တော်လှုပ်ရှားတဲ့အရာတွေကိုနမိလက္ခဏာလှုပ်တဲ့အရာတွေကိုမယုံနိုင်ဘူးဘာကြောင့်လဲကိုကိုကိုဘယားနဲ့အဆက်မရှိတဲ့အခါမှာမယုံနိုင်ဘူးဒါကြောင့်အဲ့လိုမျိုးကတော်တော်များများကဒီလိုမျိုးလှုပ်တဲ့နမိလက္ခဏာကိုမြင်တဲ့ကဲရဲတဲ့ရှုပ်ကြတဲ့ပြစ်တင်တဲ့လူတွေကဘာလို့လဲဆိုတော့ parish တွေလို့ပြောတယ်ဘာသာရေးဆရာတွေ parish တို့ကလည်းနတ်ဆိုးကြီးกว่าမြေပြည့်ရဲ့နတ်ဆိုးတို့ကိုနေထုတ်ကြတယ်ဟုတ်ပြောဆိုကြတယ်ဒီလိုပါပဲဒီနေ့ကျွန်တော်တို့ယုံကြည်တွေဒီလိုဖြစ်နေအမှုတော်ဆောင်တယ်ဒီလိုဖြစ်နေကိုရန်နမိလက္ခဏာဘာမှမလုပ်နိုင်ဘဲနဲ့အနာယောကဘယ်သူမှညင်းတာလည်းမရှိဘဲနဲ့အနာညင်းတဲ့သူကိုနှတ်ဆိုးကလှုပ်လှုပ်တာတဲ့နော်နောက်မြို့တချို့တွေကပြောတယ်နော်ဆရာကြီးဘယ်နဲ့ဟိန္ဒူကလည်းအနာယောကညင်းတယ်ဒါပေမဲ့သူတို့ညင်းလိုက်တဲ့အနာယောကညင်းတဲ့လူတွေကတယောက်မှတက်တာရမရောက်ဘူးတဲ့တက်တာတော့တဲ့လူမရှိဘူးတဲ့ပြန်ဖြစ်တဲ့လူတွေပဲဒါကြောင့်ဒီအနာယောကညင်းခြင်းကတကယ်မဟုတ်ဘူးအတုဖြစ်တယ်တကယ်နဲ့ညင်းတော့လို့ခံစားရတာသူရဲ့စိတ်ပိုင်းဆိုင်ရာခံစားချက်ဖြစ်တယ်ဆိုတော့ကိုလည်းဒီနေ့ပြောတဲ့လူတွေအများကြီးရှိတယ်ညီကောင်မလားကျွန်တော်ပြောပြချင်တယ်ယေရှုခရစ်တော်ပြောလို့ပြောလဲဒါတို့ကျွန်တော်တို့ရဲ့တတတာင်းမှာဖယားတခင်တိတ်ကအနာမငင်းစေတာမဟုတ်ဘူးကျောင်းယေရှုခရစ်တော်ဘုရားသူ့ရဲ့အနာငင်းခြင်းကိုအမျက်စီရွတ်ထားတယ်ယေရှုကတည့်ရမှာသူ့အနာငင်းပစ်လိုက်တဲ့သူကိုမိမတော်မှာပြန်တွေ့တဲ့အခါမှာသူ့ကိုကောင်းကောင်းတတိပေးတယ်။မြတ်ခုကျမ်းမာနေတယ်နော်ဆက်ပြီးတော့အပြစ်မလုပ်မိပါစေနဲ့နော်ယေရှုကသူ့ကိုတတိပေးတယ်။ညကမှတော့ကျွန်တော်ပြောပြမယ်။ဘလော့တီကွန်ဖရင့်မှာတွားတွားတင်အလုံးမြောက်ပြီးယုံကြည်သူတွေကဒီလိုပြောကြတယ်။ငါလွတ်မြောက်ပြီ။ငါလွတ်မြောက်ပြီ။တကယ်ဖခင်ဒီနေ့ကကျွန်တော်ငါလွတ်မြောက်ပြီလို့ပြောကြတယ်။အဲ့ဒီလွတ်မြောက်ခြင်းကတပတ်လောက်ပဲခံတယ်။တပတ်တော့ပဲခံတယ်တပတ်လို့ပဲခံတာကောင်အာဒါတော့ဆီယာကတကယ်ဝိညာဉ်တော်အသုံးပြုတဲ့လူမဟုတ်ဘူးဒါတော့မကောင်းတဲ့ဝိညာဉ်ဆိုးအပြည့်အသုံးပြုလို့เนาะအခုငါပြန်ဖြစ်တာလို့ပြောမလားအဲ့လိုပြောလို့မရဘူးဘာကြောက်လဲဆိုရင်ညီကောင်မကျွန်တော်တတိထားစေခြင်းနဲ့ဘာကြောက်လဲတည်ရဲ့လူမြောက်ချင်းကိုတင် maintain ဆိုရရှိတယ်ထင်းတင်းစောင့်ရှောက်ရအောင်ဒီနေ့ယုံကြည်သူကလွတ်မြောက်လာပြီဆိုပြီးတော့ငါပေါက်ကြရတိတ်ရှင်ပဲတည့်ရလေဖယားနဲ့ချင်းမယူဘူးချင်းမွန်ချင်းနဲ့မချိုးဆူတောင်းချင်းနဲ့မရှိဘူးနေရင်ညီကွားမြာတင်လွတ်မြောက်သွားတဲ့ຢာကအရင်တိုင်းပဲမလွတ်မြောက်တော့လို့တင်ခံကိုခံစားရတယ်တော့တင်လွတ်မြောက်သွားတဲ့အခါမှာနေရစိတ်တိုင်းမှာကျွန်တော်ဖယားနဲ့တာရွတ်အချင်းပေးတတ်တော်တတ်တာဖြစ်ဖို့လိုတယ်ဒါမှတင်ဟာစိတ်မှန်တော့လွတ်မြောက်ခြင်းကိုတင်ခံစားရမှာအဲ့တော့ကျွန်တော် maintain ဆိုတာကထင်းထင်းစောင့်ရှောက်ပါမှာတိတ်ကြမ်းမှချင်းကိုတိတ်တိတ်စောင့်ရှောက်ဒါပေမဲ့ယေရှုကပြောတယ်တိတ်ကြမ်းမှနေတယ်နော်အထွေအပြင်းမလွတ်ပါနဲ့နော်လို့ပြောတယ်ကျွန်တော်ပြောပြမယ်ဒီမှာယေရှုကဘာပြောလဲသူတို့ယေရှုကြီးဘိမှန်တော်နဲ့သူတို့ကိုတွေ့တော်မူလေတဲ့သူတို့ဒီကြမ်းမှချင်းရှိသည်ရှိ၏တာရွေ့ဆိုးတော့ဘင်းနဲ့ကိလို့မြင်အကြောင်းနောက်တစ်ဖန်ဒုစရိုက်ကိုမပြုတ်နေဟုတ်မိတ်တော်နောက်တစ်ဖက်ဒုစရိုက်ကိုပြုတ်မယ်ဆိုဘယ်လိုပြောဘယ်လိုဖြစ်လာမလဲကျမ်းမာခြင်းအဲ့ဒါမကျမ်းမာခြင်းပြန်ဖြစ်မှာဒါပြောယေရှုကတတိပေးတာမကျမ်းမာခြင်းပြန်မဖြစ်တယ်ဆိုရင်ယေရှုကတတိပေးစရာအကြောင်းမရှိဘူးဒါတော့ကျွန်တော်ရဲ့တတ်တော်မှလည်းများစွာခံစားဘူးလေကောင်းဖရီမှာလွမြောက်ပြေးလာတယ်အိုးအလုံးနဲ့ပြေးစီးတယ်အလုံးနဲ့ပြေးစီးတယ်ဘုရားကောင်းကောင်းချင်းမယူမိဘူးအာပုံမှန်အတိုင်းပဲပြန်ဖြစ်လာတယ်အဲ့ဘုရမားလေဟမ်လူမြောက်ချင်းပဲတဲ့ဖယားမားလာလား नो မဟုတ်ဘူးကိုတိုင်ကမထင်းတင်းမစောက်ရှောက်တတ်လို့ဖြစ်တယ်ဒီကတည်းကလူပါပဲအားလုံးကလောကမှာတော့အောင်မြင်ခြင်းကိုထင်းတင်းရတာပဲဟုတ်တယ်မလို့ငါအောင်မြင်ပြီဆိုပေါက်ကရကိုအသက်ကြိုက်တယ်လို့သိရှင်တယ်ဆိုရင်ဘာဖြစ်လဲအေးနာမည်မကြီးနိုင်တော့ဘူးလေနာမည်ပြတ်ဖို့ပဲရှိတယ်ဟုတ်တယ်မလားဆုံးရှုံးဖို့ပဲရှိပါတယ်ဒီလိုပါပဲညီကောင်ပဲဒါကြောင့်ယေရှုကကောင်းကောင်းတတိပေးတယ်အခုကျွန်တော်တို့တတိထားစေချင်တယ်နော်ဒါကြောင့်ဒီအရာလေးကိုတိပြီးတော့ကျွန်တော်မစော်ကားနဲ့မကဲ့ရင်နဲ့မပစ်တင်နဲ့ဝင်ရတော့နော်နောက်ပြီးတော့ဗာပြုတ်တယ်လေနှွားချင်း
ဩကနာကျွန်တော်တို့ဘိမှန်တော်တဲ့တွေ့တဲ့လူကဒီအဲဒီလူဖြစ်တယ်နော်ဒီကြမ်းပိုက်လေးဖြစ်တယ်ကနန်းပြင်မှာနော်ချင်မတန်းစွန်းတဲ့လူနော်သူမြတ်ကအိုးကောင်းကင်တမလန်ပြီးတော့အဲ့ဒီမှာနော်ကျွန်တော်တို့တွေ့ရတယ်ဘာမှကျွန်တော်ဘေးတတာအမြင်ရှိတော်ရေကန်နိုင်အဲ့ဒီရေကန်ထဲမှာတက္ကရာမှာကောင်းကင်တမလာပြီးတော့ရေကိုလှုပ်ရှားပြီးတော့ဘာမှဦးဆုံးဝင်တဲ့လူကကြမ်းပါတယ်လေဒါပေမဲ့အဲ့ဒီလူကမကြမ်းပါဘူးအမေယေရှုကျမ်းမှာပေးလိုက်တယ်။အဲ့ဒီလူကိုပြန်တွေ့တယ်။တင်ကျမ်းမှာကြီးရှိတယ်နော်။ပြန်ပြီးတော့ဒုစရိုက်ကိုမပြုတ်ပါနဲ့နော်။ဒီမှာတော့ဘာပြောလဲ။ပြန်ဒုစရိုက်ကိုမပြုတ်နဲ့ဟုတ်။နောက်တစ်ဖန်ဒုစရိုက်ကိုမပြုတ်နဲ့ဟုတ်။မိတ်တုံကိုကြီး။ဒါဆိုရင်နောက်တစ်ဖန်လို့ပြောတဲ့အတွက်ကြောင့်မို့ဒီလူကဒုစရိုက်ပြုတ်ပြီးတော့ဒီအနံ့ယောဂါကိုခံစားရတယ်လူပဲ။တော့ယေရှုကပြောတယ်တင်အနံ့ယောဂါကိုပြန်မခံစားခြင်းနဲ့ဆိုရင်တင်ကျမ်းမှာနေတယ်ပြန်မလုပ်ပါနဲ့။တော်ရချက်တော်ကြီးကကျမ်းမာခြင်းဆိုတာဘာပဲထိမ့်တင်းရတယ်နော်။ Okay နောက်တစ်ခုကျွန်တော်ထွေးမယ်။ဒီမှာဘာပြောလဲဆိုမတ်ထဲခါကြီးစနစ်အငယ်53မှာညဉ့်ညို့တော့နှက်တယ်လူထဲကထွက်တယ်6ကတ်တော့ရနိုင်လေ၍ညီဦးချင်းကိုရှာတတ်၏။မတွေ့လေငါတွေထွက်ခဲ့တော့နေမင်းအင်တို့ပြန်ရအိုးမီဟုဆိုလေရောက်တော့အခါသူအင်ဒီလွတ်လပ်၍တုတ်တင်ကျင်းစင်လေးအရှိတေကိုတွေ့တော့မိမိထက်တာရဲ့ညညတို့နတ်ဆုခုနကောင်ကိုခေါ်ရလေသူလူထဲနဲ့ဝင်နေကြ၏သူလူဒီနောက်တဖန်ဖြင့်ဟန်ဒီရှေ့ဖြင့်ဟန်တဲ့တာရဲ့ဆို၏စူးတော်စူးညစ်တော်ရေလူမျိုး၌သူရည်သူဖြစ်လက်တဲ့တော်တမဘာပြောလေဆိုလူမြောက်တွားတယ်သူမှာအာနော်နတ်ဆုကထွက်သွားပြီနတ်ဆုကထွက်သွားပြီဒီထဲမှာလူမြောက်သွားပြီဘာနတ်ဆုကမရှိတော့အဲ့တော့ကျအရင်နတ်ဆုထွက်သွားတဲ့ယောကဘာကိုဖတ်ပြီးတော့ပြန်ပြီးသူ့နေမြင့်အင်းအရင်ထွက်လာခဲ့တဲ့နေကိုပြန်တွေ့တယ်။ဟာလွတ်လပ်လက်ဟာရှိနေတယ်။နော်။ပြောချင်တာကဒီနေ့ဒီထင်းမှာဖျားဟူနေရမပေးထားဘူး။လွတ်လပ်ရှိနေတယ်။လွတ်လပ်နေတယ်။ဖျားဟူနေရမပေးထားဘူး။ဒီလူကနတ်ဆုတော့ထွက်သွားပြီ။ဖျားကိုပြန်လည်းနေရမပေးဘူး။ဖျားကိုအုပ်စုခွင့်မပေးဘူး။ဒါဆိုဘာဖြစ်လဲခုနကောင်ကိုခေါ်ပြီးတော့ပြန်ပြင်းနေရယူတာကိုတွေ့ရတာဒါဆိုခုနကောင်ခေါ်လာတယ်ဆိုဒီလူကအရင်ကတည်းကနောက်ကဟိုင်ဖြစ်ဟာကပိုဆိုးတော့တာပေါ့ဒါကြောင့်ချစ်တော်ချစ်ကောင်မယ်ကျွန်တော်ဒါလေးကိုကျွန်တော်နားလေတော့ဘောဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာလွမြောက်ခြင်းရပြီဆိုရင်ဒူးစရကိုပြန်မပြုတ်ဘူးအဲ့ဒီလမ်းဟောင်းစီကိုပြန်မတော့ဘူးအရာလူတယ်တည့်ရဲ့ချမ်းမာကြီးတည့်ရဲ့လူမြောက်ချင်းကိုတင်ထိမ့်သိမ့်ဖို့ဖြစ်တယ်ဖယားကိုနင်းရပေးပြီးတော့ဖယားကိုဥဆိုးခိုင်းပြီးတော့ဖယားနဲ့အတူအတက်ရှင်ဖြစ်တယ်ဒါဆိုရင်တင်အမြဲတမ်းလူမြောက်ချင်းချမ်းမာချင်းဝတ်เนาะကျွန်တော်ခံစားရမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တယ်နောက်ပြီးတော့ဘာဖြစ်လဲဆိုတော့ကျွန်တော်နောက်တစ်ခုအားပေးချင်တာကကျွန်တော်တို့ရဲ့တက်တာတဲ့မှာเนาะအတိတ်ကကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်လူမြောက်ပြီးချမ်းမာပြီးဆိုရင်အမြင်ကကျွန်တော်တို့ရဲ့တတ္တာမှာပါဖြစ်နေဆိုတန်ရှင်တော်ဝင်းတော်နဲ့ပြည့်နေတော့တတ္တာဖြစ်ဖို့လိုတယ်။တန်ရှင်တော်နဲ့ပြည့်ဝခြင်းအရာကွာရည်ကြီးတယ်ညီကောင်မတို့။ဒီနေ့ကျွန်တော်တို့ဟာလွတ်မြောက်ပြီပြီဆိုဒီတိုင်းနေဖို့မဟုတ်ဘူး။တန်ရှင်တော်ဝင်းတော်နဲ့ပြည့်ဝတဲ့အတ္တာဖြစ်ဖို့လိုတယ်။ဒါတော့ကျွန်တော်တို့ကပါပြောလဲဆိုတတ္တလုံးနဲ့အခန်းကြီး9မှာဆက်ကွန်ကပါပြောဝိညာဉ်တော်ရဲ့အရှင်ကိုမငြင်းစင်နဲ့။ညီကောင်ကဝိညာဉ်တော်ရဲ့အရှင်ကိုငြင်းစင်ရင်စာတိများလာတယ်။စာတိများလာရင်စာတန်ကိုအခွင့်ပေးရရောက်လာတယ်။စာရန်ရဲ့ခြေကုပ်တဲ့နေရာတွေရှိလာတယ်။နော်သူ့ရဲ့ဝင်ပေါက်တွေဖြစ်လာတယ်။ဒါကြောင့်ပူပြီးတော့အရင်ကလွံ့မြောက်သွားပြီမဲ့ဘာဖြစ်လဲ။ကျမ်းမာသွားပြီမဲ့ပြန်မကျမ်းမာခြင်းတွေပြန်ခံစားရတယ်။မလွံ့မြောက်ခြင်းတွေပြန်ခံစားရတာဖြစ်တယ်။ကျွန်တော်ဝိညာဉ်တော်ရဲ့အရှင်ကိုညင်းလို့မရဘူး။ယုံကြည်သူမှန်ရင်ဝိညာဉ်တော်အရှင်ကိုညင်းလို့မရဘူး။ဝိညာဉ်တော်ရှင်ဝိညာဉ်တော်မင်းနဲ့ကျွန်တော်အတ္တမှာတောက်လောင်နေတယ်ဆိုရင်အဲ့ဒီလူရဲ့တတ္တအနံ့ယောဂါလေးထိလို့ဝင်ရအောင်အနာယောဂလည်းထိလို့မရဘူးနတ်ဆိုးလည်းထိလို့မရအာမင်ဟာလေလုယာဒါတို့ချက်တုံးရဒီအရာကိုကျွန်တော်နားလည်ဖို့တဘောဘူးဒီမှာကြည့်ပေတရုအာတမန်တော်ခကြီးနေ့အညာလေးကိုကျွန်တော်ဖတ်တဲ့ခါမှာသူတို့အပေါင်းတို့ဒီလေတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်၍တိုင်ဝိညာဉ်တော်ဒီဟောပြောတော့အခွင့်ကိုပေးတော်မူတဲ့အတိုင်းအမျိုးမျိုးတော့ဘာသာစကားအပြည့်ဟောပြောကြရည်ဒါတို့ဝိညာဉ်တော်နဲ့မပြုတ်ဝရည်ဝိညာဉ်တော်နဲ့ပြုတ်ဝခြင်းဆိုတဲ့ failure ဆိုတဲ့အရာကfill with the holy spirit ဆိုတဲ့အဓိပ္ပာယ်ကဝိညာဉ်တော်ရဲ့ထိမ့်ချုပ်ခြင်းပြောတာကျောဖယားသားကဝိညာဉ်တော်ရဲ့ဝိညာဉ်တော်ဥဆောင်တော်သူကဖယားသားဖြစ်တယ်လို့ယောမကျမ်းမှာပြောတယ်
ကျွန်တော်အဲ့ဒါကဝိညာဉ်တော်ရဲ့ဥဆောင်ခြင်းကိုခံရတော့သူလို့ပြောတာအဲ့ဒါကဝိညာဉ်တော်နဲ့ပြေဝတော့သူလို့ပြောလို့ရတယ်ကျွန်တော်ဝိညာဉ်တော်နဲ့ပြေဝတော့ဥဆောင်ခြင်းကိုခံရတော့သူကဖျားသားဖြစ်တယ်တဲ့နော်ဒီလိုပါပဲဒီမှာပြောပြလို့ဆိုတော့ဝိညာဉ်တော်နဲ့ပြေဝတဲ့သူပဲဝိညာဉ်တော်ကပြန်ပြီးတော့ဥဆောင်ပြီးတော့သူအခွင့်ပေးတယ်ဘာလို့ရမယ်လို့ तू ပြောပြတယ်ဘေးသွားရမယ်လို့ तू တုံတင်တယ်ဘာပြောရမယ်လို့ तू तू ကနူးစော်တယ်အဲ့တော့ဝိညာဉ်တော်နဲ့ဥဆောင်နေတယ်လို့ဝိညာဉ်တော်နဲ့ဥဆောင်နေတဲ့ तू ရဲ့တတတာကအတွေးကနဲ့လာတယ်အပြင်ကမလာအတွေးမှာ तू ကနူးစော်တယ်အတွေးမှာဘာပြောရမှာလဲဘာလို့ရမယ်ဘေးသွားမလဲဆိုတဲ့အရာကိုဝိညာဉ်တော်ကနူးစော်တယ်ဟာလေလုယာအဲ့တော့ဝိညာဉ်တော်နဲ့ပြောရတဲ့အတ္တတောင်မှာပဲရတယ်ကြောင့်ဝိညာဉ်တော်နဲ့ပြောရတဲ့အတ္တတာကစူတောင်းရင်ဖျားတန်ကြရတယ်။ဝိညာဉ်တော်ရဲ့ပြောရတဲ့သူရဲ့အတ္တတာဥဆောင်နေတဲ့သူရဲ့စူတောင်းရင်ဖျားဘာအလိုရှိလဲမလိုရှိဘူးလားဆိုသူသိတယ်။ဟာလေလုယာ။ဒါကြောင့်ချက်တော်ညကောင်ပါတော့ဝိညာဉ်တော်နဲ့ပြေဝတော့အတ္တတာရှိမှသင်ဟာအမြဲတမ်းကြားမှတော့အမြဲတမ်းလူမြောက်တော့သူဖြစ်မှာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကဘာကြောင့်လဲတခြင်းတော့အောင်ကြားမှလာတယ်။အနံ့ငင်းသွားတယ်ပြန်ဖြစ်တယ်ဘာကြောင့်လဲတရားဝိညာဉ်တော်နဲ့မှမပြေဝနေတာ။ဘာကြောင့်လဲဆိုငါတို့ယုံကြည်သူကယံတူရှိတယ်ဆိုတာကျွန်တော်တို့အားလုံးသိတယ်။အဲ့ဒီယံတူကသူ့ရဲ့လက်နက်ကအနာယောဂါတွေပဲ။နော်ဖြစ်စည်းမှုတွေအမျိုးမျိုးတွေလာမှာ။သူကဒီအရာတွေပဲကျွန်တော်တို့တတ်ခိုင်မှာ။ဒါဆိုကျွန်တော်တို့ဝိညာဉ်တော်နဲ့ပြုတ်ရတော့အတ္တဖြစ်ပြီးတော့ဝိညာဉ်တော်ရဲ့အိုးဆောင်တဲ့အတိုင်းကျွန်တော်တို့သွားမယ်ဆိုရင်ယုံကြည်သူဟာအမြဲတမ်းကြမ်းမာမယ်။အမြဲတမ်းအောင်မြင်မယ်။အမြဲတမ်းလွတ်မြောက်နိုင်မယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်။ဟာလေလုယာ။နောက်ပြောကြရင်ဒါကြောင့်တန်ရှန်တော်ဝိညာဉ်နဲ့ပြေဝတဲ့အတ္တတာနဲ့အတ္တမရှင်တော့ကြောင့်ကျွန်တော်တို့ရဲ့အတ္တတာမှာပြန်ပြန်ဖြစ်တာဖြစ်တယ်။အာမင်ဒီရောက်ကျွန်တော်တတိထားစေခြင်းနဲ့နောက်ပြီးတော့နောက်တစ်ခုကပါလေကျွန်တော်တို့ရဲ့အတ္တတာနဲ့ယုံကြည်သူရဲ့အတ္တတာနဲ့မှာနောက်တစ်ခုကပါလေဆိုတော့ကြောက်တဲ့စိတ်ကိုအခွင့်ပေးတယ်။ကြောက်တဲ့စိတ်ကိုအခွင့်ပေးတယ်ကျွန်တော်တို့ရဲ့အမြင်ကျွန်တော်တို့ရဲ့အကြံဒီအရာကညာစင်ကြည်မှုဖြစ်တယ်။အာငါလွတ်မြောက်ပြီဆိုပြီးတော့ငါလူမြောက်တော်သူဖြစ်တဲ့ဆိုတော့အော်ကျမ်းမာရင်းနဲ့ဆိုင်နဲ့ဇာအိုးတွေကိုလိုက်စားနေတဲ့တွေဆိုတော့တင်ပေတော့ကကျမ်းမာမှာပေါ့ပို့ပြီးတော့ကြောက်ရွံ့တဲ့စစ်တွေဖြစ်တဲ့တန်တရားတဲ့စစ်တွေဖြစ်ပြီးတော့ဘာဖြစ်လဲပို့ရမကျမ်းမာခြင်းကိုခံစားရမယ်တော်တော်ကျွန်တော်ကတင်ကျမ်းမာစေခြင်းဖန်မအိုးဆောင်ကဘုရားရဲ့ဂတိတော်ယေရှုလှုပ်ပေးခဲ့တဲ့အရာဂျေဇုတရားကိုတင်နားလေပြီးတော့နှစ်တိုင်းဝေခံတတ်တော်တတ်တာဖြစ်ပေါ်လို့ယေရှုပေးတဲ့သူ့ရဲ့ကိုခံတာယေရှုပေးတဲ့သူ့ရဲ့အတွေးတော်အမြင်နဲ့အောက်မဲ့တတိယပြီးတော့တင်ဟာကြားမှချင်းကိုတင်ဟာ declaration နော်အမြင်နဲ့တင်ဝေခံဖို့လိုတယ်အမြင်နဲ့မွတ်ဆိုဘလိုပြပြောထွက်ဖို့လိုတယ်ဝေခံဖို့လိုတယ် hallelujah တင်ဟာအမြင်နဲ့ကြင်ညာဖို့လိုတယ်အမြင်ကြွေးကြော်ဖို့လိုတယ် hallelujah အဲ့ဒါတကူရှိတယ် hallelujah တော့ယုံကြည်သူကအမြင်နဲ့ယုံကြည်မဲ့ဝေခံမဲ့ကြွေးကြော်မဲ့ဒီလိုနဲ့သွားတာဖြစ်တယ် hallelujahဒါမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဟိုအစမ်းမရဲ့ဇာနာကိုအော်လိုက်စားနေတယ်ဆိုရင်တော်ပြီ။ဘာကြောင့်လဲကြောက်တဲ့စိတ်ရှိရင်ယုံကြည်ခြင်းယုံကြည်ခြင်းစိတ်မရှိတဲ့အတွက်ကြောင့်ယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်ယုံကြည်ခြင်းနဲ့ကြောက်ရွံ့ခြင်းဆိုတာကအတူနေလို့မရဘူး fear and faith အတူနေလို့မရဘူး။တော့တင်းကကြောက်တဲ့စိတ်ကိုအခွင့်ပေးတဲ့အခါမှာအနာရောဂါကပြန်လာတယ်။ဟွန်း။တဲ့ရဲကြောက်တဲ့စိတ်မဟုတ်ရင်ယုံကြည်ခြင်းနဲ့တွန်းမယ်ဆိုရင်ညကောတင်ဟာလောကရန်တရားရဲ့အထက်မှာတင်ဟာအသိလက်ရှိနေတာဖြစ်တယ်။ကျွန်တော်ဘလောက်ထိကျွန်တော်တို့ရဲ့တတ္တမှာကြောက်တဲ့စင်ဝင်လာရင်ဘလောက်ထိဘလောက်နော်မြင်တယ်လေဘလောက်ကြဆင်းခြင်းမြင်တယ်လေဆိုတာကိုကျွန်တော်ပြောပြမယ်။တရင်မှာပေတရုကယေရှုခရစ်တော်ယေရှုဟာတရက်လမ်းလျှောက်လာတယ်ရေပေါ်မှာ။ပေတရုကယေရှုစင်ကိုမြင်တယ်။တမန်တော်တွေအကုန်လုံးမြင်တယ်။ဒါပေမဲ့တပည့်တော်တွေကမြင်တဲ့အခါမှာကိုယ်တော်မှကျွန်တော်ကိုရော့စီကိုလာခြင်းလေလို့ရှင်ပေတရုကကန့်လန့်တဲ့အခါမှာယေရှုကဘာပြောလဲလာခဲ့လို့ပြောတယ်။လာခဲ့လို့ပြောတဲ့အခါမှာပေတရုလည်းခုန်ချလိုက်ပြီးတော့နော်လေပုံကလည်းခုန်ချပြီးတော့သူသွားတယ်။ရေပုံကလမ်းလျှောက်သွားတယ်။ဟာလေလုယာ။အဲ့ဒါက nature မဟုတ်ဘူး super nature ။ No super nature ရဲ့ level တွေမှာယုံကြည်သူတိုင်းကဘုရားကအသက်ရှင်စေခြင်းလား။အဲ့ဒီယုံကြည်ခြင်းနဲ့သွားစေခြင်းလား။ဟာလေလုယာ။အဲ့ဒီယုံကြည်ခြင်းနဲ့သွားမယ်ဆိုရင်ဘလောက်တိလေမုံတိုင်းတွေတိုက်တိုက်ဘလောက်တိလိုင်းတွေထန်ထန်အဲ့ဒီလမ်းပေါ်မှာ तू ကနေတက်သွားမှာတေးချတယ်။ဒါပေမဲ့ပေတရုကဘာဖြစ်သွားလဲဆိုတော့ယေရှုဆက်စစ်မကြည့်ဘင်းနဲ့ယေရှုပြောတဲ့စကားကိုတကယ်ပဲနော်
Tuha, mesin jenis itu, mesin jenis itu, Yesus aku lakukan lu biar. Sura ayahku, tuha mayor. Yesus gula macamu, fokus le maruar. Fokus marano, fokus mara. Yang jiru fokus maru mian dah jauh. Fokus mara, tuye ayongga bebong yau tuah le, no, lain dibawa. Homa letai ni de apa ma, tu yau tuah le kama. Bapa le jauh deh sih wenar le kama, cecik men ni mian ni tuah le. Ye deh macam belau mian le no ni kua mian. Dah jauh cerita juga mian. Logan deh hari sura. Anak yoga ni, cuci muri ni, cuci wulan ni, tiap buat mana? Beijing mana? Ti jauh deh si wulan ni, kau mah? Tiap buat mana? Jauh deh si wulan ni, kau mah? Ini yang ada cuci yaulan ni, ini yang ada tiap, apa nama? Cuci wulan ni, dah jauh deh si wulan ni, jangan dua tahu belok payah ni cuci juga apa? Ini jauh deh si ke apa nama? Mesti dah ada ti, jangan yang jadi ni, sudah yang apa? Dah mati yang awam ni apa? Hallelujah. Dah lu cerita ni kau mah? Jauh deh si ku, aku lawan payah. Pedaran ni, orang belum pelan ni, tanaya sedih, no? Tanaya sedih, jauh dari sedih, payah mana depo, payah sedih dong ni mesti naik. Anak mula sedih pelan kau, orang pelan pelan om lah, tetap tua lah, hau deh, tapi macam, tergemar tetap lah, ah tanaya terlalu pelan esok tua bi, ni kau macam no pelan pelan, tengah zaman esok dunia ni tengah belu zaman lah, hau deh, tapi tergemar tengah air pun aku kan yang mahu, ni zaman tu tu pelan sedih lah, Yesus Kristus yang tanya ya. Kan yang ada dan yang dan cedok apa pun je. Amin. Tahu di ngah muka di muka ngah tu aku terjahat bahasa luar itu aku mahupu. Payah tahu tak milih tu aku. Tu ya tahu tak milih tu. Yesus ah, mabio kiri lah. Ada bahu bongsor le. Ini muka suara tu ya aku kan aku bion le. Ngah aku kan aku biji ngah ya tahu tak milih tu. Jangan aku. Hallelujah. Ngakam bihira. Tanya ni cedok. Tahu cedok ni kau jono biar biar jene. Ini yang bawa dia wakam bukti le. Ini yang bawa jujur le wakam bih. Ting secha zuan le. Yang cijen secha mu si biro. Tegi ten senjat ni kau amet. Ting bama suri zamblo belum yul lala suri zamblo. Baca le payas kasih dojob jene. Payas kasih dojob jene. Tahu jono elu ten senama. No, dah suri ting amina ting. Jangan mampir deh. Elo jauh deh sih pilih kama. Anak yo apa yang cedeng ada? Cedeng sura gua jangan jauh cene. Hallelujah. Nada ku, nada sura ku gua jangan jauh biar anak song tapa me. Nada sura ku apa deh? No? Di mana biar le sura? Lenne song le, wosin ya me. No, acau muka deh. Ngadu dia tu dah siro yang dunia. Sambian Thailand jadi mahuk. Atau amnya tu nelayan, anak setu nelayan, logi mama na suruh dia culu doh, miru nelayan, muka oge na neron na suruh nelayan, sambian Thailand ya jai. Tu jauh, kaya suyu doh na ye kalanai, si tan na depe, kisah alauzo dogu bisin yu kaya na mi jauh, pihati kimpi sebelah lenda sugu yudin hu sangjaro. Dabe, dah ayah ye jire. Di lana semua dekam bahupun Yesus Kristus ngadu ada cuci kita jahwe nak buat tole pame nak kiri jin pame, ame Yesus ada ikhlas sih biar tamu jah kong pame. Dalam cerita juga mian di lana semua ngadu wusin kena, ame. Dalam di lana semua ngadu wusin ya me Yesus apa biar wusin ibah pihon le, yang dua sih le, eli yang dua apa pihon le tak kah kaya me. Dalam cerita juga jono lana semua mewusin do jah jono anak yoga le pihon pihon. Malum yang jenis yang pilihan lah. Erahu ni bela dia duga, no, atu mahabu. Iku amya, jono biar biar jene. Ti ni le kurang le, anak ni sudah bulu le, anak ni luya le. Tapi ni ini ni lum yang tua ni mek nak bulu. Di tengah jono lu tua mesu, berdoa lum yang mahabu. Hame, dah jauh jono iku amya, ti dua jauh sama. Ame, wujud orang yang biawai ame, jauh dari siwa kau membiayai yang cici nak tasyi ame, kredo wusin kado lenda sun jono wusin thame sun. Ame, jono ada tang bapio le, naya sini ti cama jine thame, di lumia tasyi nak ublu kau leso, jono wujud begedi nak tasyi nak ublu le, jono wujud begedi nak tasyi ye, sate begedi, ngaruh bama lumia, no loka, ngaruh bama lumia, hallelujah.
Pajolis, it in name, quick, I can't be washy up today. Halle winning nebby my tishyame. Hallelujah, and you go up your winning nebby my tishyame. Hallelujah. Dajo chinong chidon you go up ya. Dinne, Lee. Oh, dumya, dajo makai, makai yibane. Okay, no. No, Lee to her adia, dada winning so low da. Makai yibane, and you go mado. Winning no look de so dimple along my No. Dari Maki Yabu. Dumya suit down below Piam Chede Dajo, Edisiaga, too. Mapio Yabu. Chance I'm up you washing the dinner general Piola with the two. Dear Wu Saint Jimba, Hame, Hallelujah, Dow General Biogene. Now the check at General Biogene and Yukuma Meadow. Naha Prophet, Prophet Subido, Dakiram Hobuno, Dutch General Piobiarano. Prophet, Prophet, Lukura and Piobido. A mudo sounded with Dilupia Dome, Hulupia Dome, Dilugo Dilupia Dome, Diluga de Lunet Dame, Diluga de Lunet, and now Yoga Ripia Dome, Dilunet de Lunet to Dilugali, Diluk Dokati Yome Lu Elup Jore Lugo de Dita. Bedoma Winion Don, Shide, Payatone Lu, Elo Bedoma Bio. General Job Yobermano, Elo Bedoma Bio. Eradia Piazia. Laram ho wunyguamia. Be doma, winyan don a biware lua alumobio. Winyan or she lua alumobio. Jiguan da wujeronoraro, da di de chelaguro, dilum yo tate luro de dita. Dam yo a jone majone. Lame, bama le pchelamoho, majoni, joni ro pchelanide. Tayo, chedonyguamia. Din yong ji da din a pchese, so le nogabadoshi. တော်တင်ဟာအကောင်းဆုံးကြီးအကောင်းကြီးဖြစ်လာမယ်အမေနှုတ်ကပတ်တော်ဆုံးကြီးအဲ့ဒီနှုတ်ကပတ်တော်တိုင်းဖြစ်လာမယ်ဟာလေလုယာဒါကြောင့်ချက်တော်ညကိုအမေတချို့ကအိုနဲ့တိုင်အိမ်မေးတဲ့အရာကိုပဲဆွေးလမ်းပြီးတော့အသက်ရှင်နေလို့တဖြစ်နော်ဒီကောအမေအိမ်မေးနဲ့ငါတို့အသက်ရှင်လာမဟုတ်တမာတရားနဲ့အသက်ရှင်လာဖြစ်တယ်ဒါတော့ဘာပဲဖြစ်ဖြစ်ကျွန်တော်အသက်ရှင်ရမယ်တမာကျန်းစာတမာတရားဝိညာ
်တမန်ကျမ်းစာမှာရှိနေဆိုပြောတယ်ဒုစရိုက်ကိုမပြုတ်နဲ့ဝိညာဉ်တော်နဲ့ပြုတ်ဝကြောက်တဲ့စိတ်မရှိနဲ့ခရစ်တော်ပေးတဲ့လွတ်နတ်စွာဝန်ဆင်ထားပါဒီအရာတွေတင်လုပ်တယ်လားတည့်ရဲ့တတော်ကိုစဉ်းစားကြည့်အာမင်ဒီလိုပြောနေဒီညမနေ့ကိုချုပ်ရပါတယ်เนาะအရောက်စီတော့ဖျာရှံထူကောင်းချစ်ပြပါစေအာမင်